မြန်မာနိုင်ငံထဲမှာစစ်မွားဇီးကွက်ဖြန့်ချီတဲ့ MS နှစ်ကိုစက်တင်ဘာလ18ရက်နေ့ကစလို့တားမြစ်လိုက်တာကြောင့်တရက်ရောင်းချတဲ့ပုံစံနဲ့ဆက်လက်လုကိုက်နိုင်ခြေရှိတယ်လို့ NDM အဖွဲ့ကကိုစင်စင်လင်ကသုံးသပ်ထားပါတယ်။နောက်ပြီးလက်ရှိမှာလည်းတရက်ရောင်းချတဲ့စနစ်ကိုဥပဒေရေးဆွဲနေတယ်လို့စီဘာကူတန်ကလက်ထောက်တွင်းဝင်ကဆိုထားပါတယ်။ကြံခဲ့မဲ့ company တွေကတော့သူဟိုပစ္စည်း quality အတိုင်းအတာတစ်ခုတည်းကောင်းတာလည်းရှိတယ်။အာဈေးနှုန်းကအပြင်နဲ့တမျိုးဖြစ်နေတယ်။ဒါမျိုးဟိုပြောမစရင်အပြင်ထက်နည်းနည်းများနေရဆိုတာမျိုးရှိကောင်းရှိပေမဲ့သူတို့ရဲ့ပြောရေးဆိုရေးစွမ်းရည်ကကောင်းတဲ့အတွက်တစ်ဖက်သားလက်ခံဘောင်သူတို့ပြောနိုင်တယ်သူဒါကိုဆက်ရောင်းလို့ရမယ်တဘောမှရှိမှာပေါ့နော်။အဲ့တော့ဟိုသူတို့နိုင်ငံတကာမှာဆိုရင်တော့သူက Nope ဒီ MLM ရဲ့နာမည်ခွဲတွေဖြစ်တဲ့ Network Marketing လို့ Direct Selling ဆိုတာရှိတယ်။ Direct Selling ဆိုတာကတော့မှတကယ်တမ်းဟို MLM လောကကြီးလို့ဖြစ်သွားတာပေါ့နော်။ပုံမှန်ဆိုရင်တကယ် Direct Selling ဒီလိုစနစ်မဟုတ်ဘူး။ဒါပေမဲ့ Direct Selling အဖွဲ့အစည်းတွေကိုယ်တိုင်က MLM Company 90%ခန့်လောက်တွေဖြစ်နေတာပေါ့နော်။ဖြစ်နေတော့အဲ့ချိန်မှာကိုမြင်တာတော့ဒီ Direct Sellingဆိုတဲ့ပုံစံနဲ့ဆက်သွားပါလိမ့်မယ်။တမ်းမြင့်ပြီးနောက်ပိုင်း MN ထဲမှာ90ရာခိုင်နှုန်းလောက်ကရှက်သွားနိုင်ပြီးရေသွေးကောင်းတဲ့ထုတ်ကုန်ရှိတဲ့သူတွေပဲကျန်နေနိုင်တယ်လို့ကိုစင်စင်လေးကပြောပါတယ်။အခုတမ်းမြင့်လိုက်တဲ့ဥရီပုံမှန်900 16,000,000ကနေ3နှစ်အထိနဲ့ငွေတန်9သိန်းထက်မပိုတာကိုချလိုက်ရပါတယ်။ဒါတွေကိုထိန်းချုပ်ဖို့အတွက်လည်းဥရီရေးဆွဲနေတယ်လို့ဆိုပါတယ်။ဒီဘာတွေကတော့မရှိဘူးရမရှိဘူးဆိုတဲ့ထိန်းချုပ်တာကမရှိဘူးရှင်။ဒါကြောင့်မို့လို့ဒီ MN လုပ်ငန်းကိုဆက်ရှိချင်မှာဟိုတမ်းကြီးဆိုရဲအမေကျွန်တော်ပြန်ပြေတော့ဟောပြီးလို့ဒီဘက်မှာလည်းဝင်းဌာနနေနေကတော့ဒီရှားနိုင်ငံကြီးရဲ့ဥပဒေပြေလာပြီးတော့ဒါလိုက်ရှင်းပြီးတော့ဆိုတော့ကထမ်းနိုင်တဲ့ကိုဟိုဌာနကြီးမှာရှင်းပြီးဆောင်းနေတော့ပုံပေါ်နေတာပေါ့ဆိုတော့ရှားနိုင်ငံကြီးဥပဒေပြေလာပြီးတော့ဟိုဒါရှင်းပြီးဥပဒေကြီးရှင်းနိုင်တဲ့ကိုဆောင်းနေနေတာမှရှိပါတယ် MS နဲ့တမ်းပြေလိုက်တာကြောင့်လုပ်ငန်းရက်လိုက်ရပြီးအောက်ခြေကရောင်းဝယ်တဲ့သူတွေထိခိုက်နေတာမှုရှိနေတာကိုဖွဲ့ဝင်သိင်္ဂနန်းလောက်ရှိနေတဲ့ဆက်ဆက်မိုးကုမ္ပဏီကပြောပြပါတယ်။ဘာဆက်လို့ရမလဲဆိုတာကိုတော့စီဝေးတွေလုပ်ပြီးဆုံးဖြတ်သွားမှာဖြစ်တယ်လို့ဆိုပါတယ်။ဟို drive selling ရဲ့ MLM ကသူကပြော drive selling ရဲ့ခေါင်းစဉ်အောက်မှာ single level နဲ့ multi level ရှိရပါလေ။အဲအဲ့လိုမျိုးဆိုတဲ့အခါကျတော့အမားတို့နိုင်ငံမှာကဥက MLM နဲ့ဒီ drive selling နဲ့ကိုပွဲကြရတယ်လို့ထင်နေကြတယ်။နောက်တစ်ခုကဘာလဲဆိုတော့ pyramid scam ကို MLM လို့ထင်တယ်။ pyramid scam ဆိုတာကခုနကပြောရဲလေ။ဟိုလူတွေကိုမိတ်ဆက်တယ်၊လူတွေကိုမိတ်ဆက်တဲ့နေရာမှာထုတ်ကုန်မရှိဘူး။အဲဟိုမိတ်ဆက်ဖို့ပတ်ဆိုင်ရမယ်၊ထုတ်ကုန်ပစ္စည်းမရှိဘူးအဲ့လိုမျိုး။ဒိုတိမဟုတ်ပေါ့။ထုတ်ကုန်ပစ္စည်းရှိတော့လည်းပဲပြပစီကိုထင်မှာရောင်းချလို့ရတဲ့ပစ္စည်းမဟုတ်ပဲနဲ့အဲကိုရဲ့အတင်းဝင်တဲ့အတင်းသားတွေလောက်ပဲဝယ်လို့ရတဲ့ပစ္စည်းကိုတခြားပြပမှာဒီကွက်ဘလို့မပြန်လဲရောင်းချလို့မရတဲ့ပစ္စည်းကိုမှကလည်းမှတော့ pyramid scam လို့ခေါ်တာလေ။ဆိုရဲထုတ်ပြန်ချက်နောက်ပိုင်းမှာတော့ MS နဲ့လုပ်ကိုင်နေတဲ့ကုမ္ပဏီ40လောက်မှာကုမ္ပဏီ9ခုလောက်က MS နဲ့ဆက်မလုပ်တော့ကြောင်းကြေညာချက်တွေကိုထုတ်ပြန်လာတာတွေ့ရပါတယ်